ခဲလိုက်ပါကွယ်ညင်ရတဲ့လောကကြီးအတမ်းမဲမှုများတဲ့အမကျော်ရာကူနာသီးတဲ့ဆုံးရှုံးသွားနိုင်နေဘယ်တော့မှမေးလို့မရတဲ့အတင်းရဲ့ဇန်လန်းတဲ့ဂျူဝီလီရာငါသီးတဲ့ရောက်ဘူးတွေ့ခေါ်သူကောင်းလက်တခုကငါတွေ့ဆောင်ချူနေစေဝမ်းဆိုကြည့်ဒီဘီကူလို့ရှိရဲ့အနာယုံကြည်စွာရဲ့ငါရှောက်တတ်မယ်ငြဲရမယ်တွေ့တာမယ်ယေရှုတွေကိုမောင်တို့ချင်ပါဘုရားလိုချင်တဲ့အချင်းနာမြတ်တာစေရဲ့ယေရှုနဲ့တွေ့ဖို့အခုဝေတခုလို့ကွယ်မထဲမှာပန်းစုံမရတဲ့ဘဝကတော့Chain with gold, I'm yellow again. I met the cool of way. You are a young to me, and I love on it. Mommy, day, my movie day. Lama, my yaw, but we're called. Don't let the cougar not dress on to these. She and I you is why I shall let me need and better time me you amma you think we will not go to my home now to that to that me to say yeah you need to be great show na me yeah i'm better time me yeshu